အားလုံးကိုမင်္ဂလာပါလို့နှုတ်ခွန်းဆက်သလိုက်ပါတယ်။ရန်ကုန်ကချင်နှစ်ချင်းခရိယံအသင်းတော်အနေနဲ့ကြော်ညာစရာများကိုကြော်ညာပေးပါမယ်။နံပါတ်1တစ်ချက်အခုလို COVID-19 ကဘာကယောဂါကြီးဖြစ်ပွားနေတဲ့အချိန်မှာကျွန်တော်အသင်းသူအသင်းသားများသက်ဆိုင်ရာအစိုးရကထုတ်ပြန်တဲ့အမိတ်ကြော်ညာစာတွေကိုတီတီကြကြလိုက်နာကြပါသို့သက်ဆိုင်ရာကထုတ်ပြန်တဲ့စံမာရင်းနဲ့ဆိုင်တဲ့စီမင်းစည်းကမ်းတွေကိုတီတီကြကြလိုက်နာကြပါသို့မိမိကိုယ်တိုင်ရဲ့စံမာရေးကိုအထူးသဖြင့်ဂရုစိုက်ကြပါသို့ဒုတိယအချက်အနေနဲ့တနင်္ဂနွေနေ့နာနဲ့၈နာရီကနေ၈နာရီခွဲအချိန်မှာအသင်းတော်ရဲ့ခရစ်ယာန်ဓမ္မပညာဌာနကကြီးမူးပြီးတော့စီစဉ်တင်ဆက်တဲ့အသင်းတော်ကြောင့်ကလေးများအတွက်တမန်ကျမ်းစာတင်ကြားခြင်းသချင်းတင်ကြားခြင်းနဲ့လက်မှုပညာတင်ပေးခြင်းတို့ကိုအပတ်စဉ်တင်ဆက်နေပြီဖြစ်သောကြောင့်ဒါကိုလည်းပဲမိမိတို့ရဲ့တားသမီးများအားလုံးကိုကြည်ရှုဖို့တိုက်တွန်းလို့ဆိုလိုပါတယ်တတိယအချက်အနေနဲ့ကတော့တနေ့ကလေးနေ့တိုင်းနာနဲ့၈နာရီခွဲကနေ၉နာရီထိတမာကျမ်းစာတင်ကြားခြင်းအစီအစဉ်ရှိပါတယ်အသင်းတော်ကဆရာဆရာမတွေတယောက်ပြီးတယောက်တမာကျမ်းစာတင်ကြားခြင်းအစီအစဉ်ကိုလည်းပဲအားလုံးကြည့်ရှုနားဆင်ကြဖို့တိုက်တွန်းလိုပါတယ်စေတုဋ္ဌအချက်အနေနဲ့ကတော့အသင်းသူအသင်းသားများအသင်းတော်ကိုအလူငွေထည့်ဝင်လိုတယ်ဆိုရင်အသင်းတော်ရဲ့ပစ္စည်းနဲ့ဘန္တာဌာနကိုပေးရှိနိုင်ပါတယ်ဘာအကောင့်3မျိုးဖွင့်ထားတာဖြစ်ပါတယ်အဲ့ဒီ bank account 3မျိုးကနေလည်းပဲအလူငွေပေးယူနိုင်တယ်ဆိုတဲ့အကြောင်းသိပေးလိုပါတယ်နံပါတ်5အချက်ကတော့အခုလိုအခြေအနေမျိုးမှာအသင်းသူအသင်းသားများအထူးဆုတောင်းကြပါစို့ COVID-19 ရောဂါခံစားနေရတဲ့ဝေဒနာရှင်များအတွက်ဒီယောဂါကြောင့်မလို့အသက်ဆုံးဆုံးသွားသောသူများရဲ့ကြံရည်တဲ့မိသားစုများအတွက်အသင်းသူအသင်းသားများအားလုံးမြန်မာပြည်သူပြည်သားအားလုံးကမ္ဘာသူကမ္ဘာသားအားလုံးအတွက်အထူးဆုတောင်းပေးကြပါလို့တိုက်တွန်းလို့ဆိုရင်ကျင့်ကြဆရာများကိုဒီနေရာမှာနှိကုံးထုတ်လိုပါတယ်အားလုံးကိုကျေးဇူးတင်ပါတယ်says I won't easy but name me
to know on you know king of the kingdom of Jesus good about God says that bold is evil make me a danger Belluia be told me now good on to know yet not I'm yet and she's in God bless her အားလုံးမင်္ဂလာပါဒီနေ့သခင်ဖျားတည်ခြင်းကနေထမြောက်တော်မူတဲ့ဥပ္ပဒေါနေမြတ်မှာအွန်လိုင်းဒေသနာအဖြစ်ဖျားတခင်ရဲ့ငုကပတ်တော်ကိုဝေငှဖို့အခွင့်ရရတယ်ဖျားချစ်စိုးတော်ကိုချီးမွမ်းပါတယ်ကျောင်းလေးစေတော့ထမြောက်ခြင်းတကူတော့ဆိုတော့ခေါင်းစဉ်အားဖြင့်ဒီကနေ့ခွန်အားယူဖို့အားလုံးကိုဖိတ်ခေါ်ပါတယ်အဓိကကျမ်းချက်ကတော့ရှင်ယောဟန်ခရစ်ဝင်ကျမ်းအခန်းကြီးနှစ်အငယ်19ခန်းနဲ့20နှစ်ကြားထဲမှာပါတဲ့အကြောင်းအရာဖြစ်ပါတယ်ဒီထဲမှာတခင်ယေရှုခရစ်တော်ကဘာပြောတယ်လဲဆိုရင်အငယ်19မှာဤဗိမာန်တော်ကိုဖြူဖြတ်ကြတော့သုံးရက်အတွင်းတွင်ငါတည်ဆောက်မည်ဟုမိန့်တော်မူ၏တခင်ယေရှုခရစ်တော်ကတည်ခြင်းကနေထမြောက်မဲ့အကြောင်းကိုသူ့ရဲ့တပည့်တော်တွေကိုပြောတဲ့အခါမှာဗိမာန်တော်အကြောင်းပါလာပါလေ။ဒါကြောင့်ဗရမအုပ်စုအဆုံးအနေနဲ့ကျွန်တော်တို့ဗိမာန်တော်ဆိုတာပါလေဆိုတာကိုအရင်ဆင်ခြင်ကြရအောင်။အလွယ်ဆုံးပြောရမယ်ဆိုရင်ဗိမာန်တော်ဆိုတာလူနဲ့ဖျားနဲ့တွေ့တဲ့နေရာလို့ပဲကျွန်တော်တို့ယူယူလေးပြောရအောင်။တမန်ချမ်းစာကဘာဦးချမ်းကနေညာတိချမ်းအထိကျွန်တော်တို့ကြည့်တဲ့အခါမှာဖျားနဲ့လူနဲ့တွေ့တဲ့နေရာကျွန်တော်တို့တွေ့ရတယ်ဥပမာအဖြစ်တည်ခြင်းဥယျာဉ်ထဲမှာဖျားနဲ့လူနဲ့တွေ့တဲ့စကားပြောတယ်အဲ့ဒါကြောင့်ဗိမာန်တော်ကလူနဲ့ဖျားနဲ့တွေ့တဲ့နေရာလို့ပြောတဲ့အခါမှာတည်ခြင်းဥယျာဉ်ဒီဗိမာန်တော်တစ်ခုအနေနဲ့ကျွန်တော်တို့နားလည်လို့ရတယ်။ဒါကြောင့်ဇန်တပုဂ္ဂိုလ်တွေကဒါကို Garden Temple လို့ခေါ်ပါတယ်။ Eden ဥယျာဉ်ဗိမာန်။နောက်တော့အာဗြဟံ၊ဣသတ်၊ဘေထလဗိမာန်တော်။နောက်တော့ဣသေလတို့မျိုးတွေအသေးတော်ယူလို့ရတဲ့သွားလေရာကိုယူသွားလို့ရတဲ့ဗိမာန်တော်နောက်တစ်ခုဒါဝိရဲ့ဒါရှောရမုန်မင်းကြီးတိဆောက်တဲ့ရွှေနဲ့အပိပြည့်တဲ့ဗိမာန်တော်နောက်တစ်ခုကတော့ဒီကနေ့ကျွန်တော်တို့အပတ်စဉ်ကျွန်တော်တို့ရှိခိုးနေတဲ့ဗိမာန်တော်နောက်ဆုံးတစ်ခုကတော့ဓာတိချံအခန်းကြီး27အငယ်27မှာဘိမှန်တော်မမြင်ရဘူးဖယားသခင်နဲ့သူတငယ်တာလင်အဲ့ဒီမျိုးရဲ့ဘိမှန်တော်ဖြစ်တယ်လို့ပြောပါနောက်ဆုံးမှဘိမှန်တော်မလိုတော့ဘူးဒါကြောင့်တမန်ချမ်းစာတစ်ခုလုံးကိုကြည့်တဲ့အခါမှာဘိမှန်တော်ဆိုတာအရေးကြီးတယ်လို့
လူနဲ့ဖယားနဲ့တွေ့တဲ့အတူတူဖယားနဲ့လူနဲ့စကားပြောတဲ့အရာဖယားနဲ့အတူရှိခြင်းအရာဟာအရေးကြီးတယ်ဆိုတာကိုပေါ်ပြနေတယ်လို့နားလည်ရတယ်။တနည်းအားဖြင့်ဆာလာဆရာပြောတဲ့စကားအရာပြောမယ်ဆိုရင်မျက်မှောက်တော်မှာကျွန်တော်တို့ရှိနေတယ်။ဖယားရှိကိုကျွန်တော်တို့သုံးချင်းကချင်းအခွင့်ရတယ်။ဖယားရဲ့အိမ်တော်မှာနေရတယ်။ဖယားတခင်ရဲ့အတိုင်းတော်မှာနေရတယ်ဆိုတဲ့အသေးပဲဖြစ်ပါတယ်။အဲ့ဒီလိုဖယားနဲ့အတူရှိတဲ့အခါမှာဖယားရဲ့မျက်မှောက်တော်ထဲမှာရှိနေတဲ့အခါမှာဖယားတခင်ရဲ့တတိုင်းတော်ဖယားတခင်ရဲ့အိမ်တော်ထဲမှာရှိနေတဲ့အခါမှာဇာလံဆရာပါပြောတယ်လေအစင်အမြင်ပျော်မွန့်ခြင်းအခွင့်ဝမ်းမြောက်ခြင်းခွင့်ရတယ်လို့ဇာလံ16အငယ်7မှာပေါ်ပြပါဆစ်ဆလဲခုမြတော်ဆာလာပိုက်ငယ်30မှာဘုရားတခင်ရဲ့အိမ်တော်မှာတရက်အသွင်းမှာတရက်နေရတာပါအပြင်မှာနေရတဲ့ရက်ပေါင်း1000ထက်မကကောင်းတယ်တာကြီးကောင်းတယ်လို့ကျွန်တော်တို့တွေ့ရတယ်ဒါကြောင့်95ခုမြောက်သောဆန္ဒ100ခုမြောက်သောဆန္ဒတွေမှာကျွန်တော်တို့ကြည့်တဲ့အခါမှာရွှေလန်းစွာတခြင်းဆိုကြဝမ်းမြောက်စွာအထံတော်တို့ဝင်ကြဆိုပြီးတော့ကျွန်တော်တို့မြင်ရပါတယ်98ခုမြောက်သောဆန္ဒအပိုက်ငယ်4မှာဆန္ဒဆရာကဗာပြောတယ်ဆိုရင်ဘာရဖျားမှာတခုတောင်းမယ်အဲ့ဒါကတော့ဘာရဖျားရဲ့အိမ်တော်မှာတသက်လုံးနေရဖို့ဆုတောင်းပါတယ်တနည်းအားဖြင့်ဖျားမျက်မှောက်တော်မှာနေခြင်းနဲ့စိတ်ဆန္ဒဖျားနဲ့အတူနေခြင်းနဲ့ဆန္ဒဒါကိုပေါ်ပြနေတယ်အဲ့ဒီလိုဖျားနဲ့အတူရှိနေတဲ့အခါမှာလုံးချုံမှုအေးချမ်းမှုပျော်ရွှင်မှုဝမ်းမြောက်ခြင်းရတယ်ဆိုတာကိုကျွန်တော်တို့နားလည်ရပါတယ်။ဒါကြောင့်ဒီနေ့ကျွန်တော်တို့ဗိမာန်တော်ဟာကျွန်တော်တို့အတွက်မရှိမဖြစ်အရေးကြီးတဲ့အကြောင်းအရာတရားတခင်နဲ့အတူရှိခြင်းဖရာရဲ့မျက်မှောက်တော်ထဲမှာရှိခြင်းအရာဟာအလုံးပဲအရေးကြီးတယ်ဆိုတာကိုကျွန်တော်တို့နားလည်ရတယ်ဒုတိယတစ်ချက်အနေနဲ့ဒီရှင်ယောဟန်ခရစ်ဝင်ကျမ်းအခန်းကြီးနဲ့အငယ်19ရဲ့အပေါ်ကိုကျွန်တော်တို့ကြည့်တဲ့အခါမှာဘာတွေ့ရတယ်လဲဆိုရင်သခင်ယေရှုခရစ်တော်ကဗိမာန်တော်ကိုတန်ရှင်းစေတဲ့အကြောင်းကျွန်တော်တို့မြင်ရတယ်ဗိမာန်တော်ထဲမှာငွေအလေးလေလုံနေတဲ့သူတွေအယောင်ွယ်လုံနေတဲ့သူတွေသခင်ယေရှုခရစ်တော်ကမောင်းထုတ်ပါတယ်ဒီအကြောင်းအရာကျွန်တော်တို့အားလုံးသိပြီးသားဖြစ်တယ်ရှမသဲခရစ်ဝင်ကျမ်းအခန်းကြီး24မှာအငယ်1နှစ်မှာသခင်ယေရှုခရစ်တော်ရဲ့တပည့်တော်တွေကသခင်ယေရှုခရစ်တော်ကိုဘာပြောတယ်ဆိုရင်ပြိမာန်တော်ကိုကြည့်ဖိုင်ပါလေတန်တင်းအားဖြင့်သူတို့ရဲ့တိဆောက်ထားတဲ့ခန္ဓာထေဝါကြီးကျယ်လာတဲ့ဗိမာန်တော်ကိုဂုံယူစွာနဲ့သခင်ယေရှုခရစ်တော်ကိုဝမ်းမြောက်ဝမ်းသာနဲ့ကြည့်ခိုင်းပါတို့တော်လည်းပဲသခင်ယေရှုခရစ်တော်ကသူတို့ကိုဗာပြောတယ်လေမဖြူမဖြတ်ဘဲနဲ့မဖြူချဘဲနဲ့ကြောက်တစ်ခုပေါ်တစ်ခုမတီးရလို့ပြောပါယူဒလူမျိုးများအတွက်တကယ့်ကိုအထွတ်အထိပ်အထွတ်အမြတ်ထားတဲ့ဗိမာန်တော်ယူဒလူမျိုးတွေရဲ့နိုင်ငံရေးစည်းကွာရေးလူမျိုးရဲ့
ဘာသာရေးအရေးကြီးဆုံးနေရာတစ်ခုကိုသခင်ယေရှုခရစ်တော်ကအဲဒီလိုပြောလိုက်တဲ့အခါမှာဖြိုဖျက်ဖို့ပြောလိုက်တဲ့အခါမှာသူတို့နားမလည်နိုင်ဘူးဘာဖြစ်တော့သခင်ယေရှုခရစ်တော်ကဗိမာန်တော်ကိုဖြိုဖျက်ပါလို့ပြောတယ်လေကျွန်တော်တို့နည်းနည်းဆက်ကြည့်ရအောင်ရှမာကုထေဝံကျမ်းအခန်းကြီး7အငယ်18မှာငါရဲ့အဖရဲ့အိမ်တော်ဟာလူမျိုးတကာဆုတောင်းရအိမ်လို့သခင်ယေရှုခရစ်တော်ကပြောပါတယ်တို့တော်လည်းပဲယူထလူမျိုးများဟာသူရဲ့ဗိမာန်တော်သူတို့ရဲ့ဗိမာန်တော်ကိုယူထလူမျိုးကိုပဲဦးစားပေးတယ်အခြားသောတိုင်းတစ်ပါးလူမျိုးတွေကိုဒုတိယတန်းစားအနေနဲ့ထားလိုက်ခလေအမျိုးသမီးတွေကိုဒုတိယတန်းစားအနေနဲ့ထားလိုက်တယ်အထူးသဖြင့်ငွေနဲ့ပတ်သက်လာတဲ့အခါမှာငွေကိုဦးစားပေးလာတဲ့အခါမှာအမားအမန်မတိတော့ဘဲနဲ့တန့်ရှင်းခြင်းအထူးသဖြင့်ဖယားရဲ့ဝိညာဉ်တဘောမဆန်လာဘဲနဲ့လောကီဆန်လာပြီးတော့တန့်ရှင်းခြင်းကောင်းမှချင်းတစ္ဆာတရားတွေပျောက်သွားပြီးတော့ဗိမာန်တော်ဟာဘုရားရဲ့ရှေ့မှာအခွင့်ပဲဖြစ်သွားတယ်ဘုရားရဲ့အလိုတော်ကိုမဆောင်ဘဲနဲ့လူရဲ့အလိုကိုပဲစိတ်ကြိုက်လုပ်လာတဲ့အခါမှာသခင်ယေရှုခရစ်တော်အဲ့ဒါကိုအလိုမရှိဘူးဒါကြောင့်ရှမသက်ခရစ်ဝင်ကျမ်းအခန်းကြီး23ကိုကျွန်တော်တို့ကြည့်တဲ့အခါမှာသခင်ယေရှုခရစ်တော်ကယေပရောဟိတ်တွေ၊ပါရိရှဲတွေ၊ကျမ်းတပ်ပုဂ္ဂိုလ်ကြီးတွေ၊စာရေးဆရာတွေကိုအာမင်္ဂလာလို့ပြောပါတယ်။ဗိမာန်တော်ထဲမှာနေရာယူနေတဲ့သူတွေ၊ဦးဆောင်နေနေတဲ့သူတွေကအာဗိမာန်တော်ကိုအာမင်္ဂလာဖြစ်စေတယ်တကယ်မင်္ဂလာဖြစ်တဲ့မင်္ဂလာနဲ့ပြီးဝတဲ့ကျေးဇူးနဲ့ပြီးဝတဲ့ဗိမာန်တော်ကလူတွေကြောင့်အမင်္ဂလာဖြစ်သွားတယ်အပြင်ဘက်ကနေကြည့်ရင်ခန္ဓာထေဝနေတော်လည်းပဲကြီးကျယ်နေတော်လည်းပဲအသွေးတဘောဟာယူယွင်းပျက်စီးပြီးတော့တမျှတွင်ဖြစ်စေတယ်လို့သခင်ယေရှုခရစ်တော်ကအပြစ်တင်ပါတယ်သခင်ယေရှုခရစ်တော်ရဲ့တပည့်တော်တွေကဘာပြောတယ်လဲယူဒလူမျိုးတွေကဘာပြောတယ်လဲဒီဗိမာန်တော်ကိုငါတို့က46နှစ်လုံးတည်ဆောက်ခဲ့တာလို့ပြောပါတယ်ဒီ46ဆိုတဲ့အသေးပေကိုကြည့်တဲ့အခါမှာကိုယ်ခွန်အားကိုအားကိုပြီးတော့တည်ဆောက်တယ်ဆိုတဲ့အသေးပေကျွန်တော်တို့နားလည်ရတယ်။ဒါကြောင့်ဒီနေ့ကျွန်တော်တို့ဒါကိုဆင်ခြင်တဲ့အခါမှာကျွန်တော်တို့ရဲ့ခရိယာအတ္တကျွန်တော်တို့ရဲ့အသင်းတော်ကျွန်တော်တို့ရဲ့ဗိမာန်တော်ကို46နှစ်မကလို့60လဲနှစ်ပဲဖြစ်ဖြစ်ကိုယ်အစွမ်းအစနဲ့ကိုအားကိုကိုပြီးတော့ပဲဖယားကိုအားမကိုပဲနဲ့တိဆောက်မယ်ဆိုရင်ဖယားရဲ့ရှေ့မှာဒါဟာအခြေအနေတသက်ဖြစ်တယ်ဆိုတာကိုကျွန်တော်တို့နားလည်ရတယ်တတိယအချက်အနေနဲ့ထမြောက်ခြင်းနဲ့ဗိမာန်တို့အကြောင်းကိုဆက်ပြေတော့ကျွန်တော်တို့ကြည့်ရအောင်ရှင်ယောဟန်ခရစ်ဝင်ကျမ်းအခန်းကြီးနဲ့ငွေ19မှာသခင်ယေရှုခရစ်တော်ကဒီဗိမာန်တော်ကိုဖြုတ်ဖျက်3ရက်အသွေးမှာငါတည်ဆောက်မယ်လို့ပြောတဲ့အခါမှာငွေ21ကဘာကိုဆက်ပြောတယ်လဲဆိုရင်
မိမိကိုကြီးဟူသောဗိမာန်ကိုအမိပြု၍မိန့်တော်မူ၏အတိတ်ပေကအုတ်တွေကြောက်တွေရွှေတွေနဲ့တိဆောက်ထားတဲ့ဒီဗိမာန်တော်ကိုဖြုတ်ဖြဲငါဆိုတဲ့သခင်ယေရှုခရစ်တော်ရဲ့ကိုမဗိမာန်တော်တိဆောက်မယ်ဆိုတဲ့အတိတ်ပေကိုကျွန်တော်တို့နားလည်ရတယ်ရှင်ယောဟန်ခရစ်ဝင်ကျမ်းအခန်းကြီး19အငယ်30မှာသခင်ယေရှုခရစ်တော်ကကားတိုင်းပေါ်မှာနောက်ဆုံးပြောတဲ့စကားဤအမှုပြီးပြီဆိုတဲ့စကားအပြစ်ရှိတဲ့လူသားများအလုံးအတွက်အသွေးသွင်းခြင်းအမှုကိုသူပြုပြီးပြီဆိုတဲ့အသိပ္ပယ်နောက်တစ်ခါယူဒလူမျိုးများရဲ့အပေါ်ရန်ဟံပဲရှိပြီးတော့အသွေးအနှစ်သာရပျောက်နေတဲ့ဝတ်ပြုကိုးကွယ်ခြင်းပုံစံဟာအဲ့ဒီအရာဟာပြီးပြီဆိုတဲ့အသိပ္ပယ်လည်းကျွန်တော်တို့အဲ့ဒါလည်းပါတယ်လို့ကျွန်တော်တို့နားလည်ရပါတယ်တခင်ယေရှုခရစ်တော်ကားတဲ့ဟိုမှာနောက်ဆုံးစကားပြောတဲ့အခါမှာအသေးခံတဲ့အခါမှာယူဒလူမျိုးများရဲ့ဝတ်ပြုကိုးကွယ်ခြင်းကိုအဆုံးသတ်လိုက်တယ်လို့ပြန်ပြီးတော့ရှင်ပြန်ထမြောက်လာတဲ့အခါမှာအတိတ်တော်ဝတ်ပြုကိုးကွယ်ခြင်းအတိတ်တော်ဗိမာန်တော်ကိုပြန်လည်ပြီးတော့တည်ဆောက်တယ်ဆိုတာကိုကျွန်တော်တို့နားလည်ရတယ်ဒါကြောင့်ဒီအရာကိုကျွန်တော်တို့ကြည့်တဲ့အခါမှာအပြင်ပန်းတန်တက်အုတ်တွေကြောက်တွေနဲ့တိဆောက်ထားတဲ့ဗိမာန်တော်ထက်အထဲမှာရှိနေတဲ့ယုံကြည်သူများရဲ့ယုံကြည်ခြင်းအနှစ်သာရဟာပို့ပြီးတော့အရေးကြီးတယ်မြင်နေရတဲ့အဆောက်အဦးထက်လူဟာပို့ပြီးတော့တန်ဖိုးရှိတယ်ယုံကြည်သူရဲ့အတ္တဟာပို့ပြီးတော့အရေးကြီးတယ်ဆိုတာကိုပေါ်ပြနေတယ်လို့ကျွန်တော်တို့နားလည်ရတယ်ခရစ်တော်ရဲ့အသေးခံခြင်းရှင်ပြန်သမြောက်ခြင်းအပြင်ဟောင်းသောအရာဟာပြီးသွားပြီအတ္တပြန်လာပြီခတ်သိမ်းသောအရာဟာအသစ်ဖြစ်ကြပြီဒီကနေ့ခရစ်တော်ကိုယုံကြည်လက်ခံကြသောသူများတိကောအခန်းကြီး3အငယ်16နဲ့တိကောအခန်းကြီး6အငယ်19မှာကြည့်တဲ့အခါမှာကျွန်တော်တို့ကိုယ်တိုင်ကသခင်ယေရှုခရစ်တော်ကိုယုံကြည်လက်ခံကြတော့ကျွန်တော်တို့ကိုယ်တိုင်သည်တန်ရှင်တော်ဝိညာဉ်တော်ရဲ့ဗိမာန်တော်ဖြစ်လာတယ်ဆိုတာကိုကျွန်တော်တို့အတိအကျတမန်ကျမ်းစာထဲမှာကျွန်တော်တို့မြင်ရတယ်ဒါကြောင့်ကျွန်တော်တို့ရဲ့အတ္တဟာခရစ်တော်ဒီဟုသောဗိမာန်တော်ရဲ့အပိုင်းအစတည်းခရစ်တော်ဒီဟုသောအသင်းတော်ရဲ့ကိုယ်ခန္ဓာတွေကိုယ်အင်္ဂါလက္ခဏာတွေကျွန်တော်တို့ဖြစ်လာပြီးတော့ခရစ်တော်ရဲ့ကိုတည်ဆောက်တဲ့သူတွေအသင်းတော်ကိုတည်ဆောက်တဲ့သူတွေဝိညာဉ်နဲ့ဆိုင်တဲ့ဗိမ္မာန်တော်ကိုတည်ဆောက်တဲ့သူတွေကျွန်တော်တို့ဖြစ်လာတယ်ဆိုတာကိုနားလည်ရမယ်အဲ့ဖက်ဩဝါဒစာအခန်းကြီး၄ငယ်၁၁မှာခရစ်တော်၏ကိုယ်တော်ကိုတည်ဆောက်ဖို့လို့ပြောပါအဖေဩဝါဒစာအခန်းကြီးနဲ့အငယ်20 20နှစ်မှာလဲအစင်စင်တိဆောက်တော်သူများလို့ပြောပါဝိညာဉ်နဲ့ဆိုင်တဲ့ဗိမ္မာန်တော်ဝိညာဉ်တော်နဲ့သက်ဆိုင်တဲ့အသင်းတော်ဝိညာဉ်နဲ့သက်ဆိုင်တဲ့ဖရာသခင်ရဲ့နိုင်ငံကိုကိုရတဲ့ဖရာပေးတဲ့စုခြေစုဝိညာဉ်စုခြေစုတွေနဲ့
ကြာယာကန္တမှာပါဝင်ပြီးတော့အတုံးတော်ခံတဲ့သူတွေဗိမာန်တော်ကိုပို့ပြီးတော့ကြီးလာအောင်နိုင်ငံတော်ကိုပို့ပြီးတော့ကျယ်ပြန့်လာအောင်အသင်းတော်ကိုပို့ပြီးတော့သူသက်ကြီးပွားလာအောင်ထပ်ဆင်းတည်ဆောက်တဲ့သူတွေဖြစ်တယ်ဆိုတာကိုကျွန်တော်တို့နားလည်ရတယ်ဒီအရာတစ်ခုလုံးကိုကျွန်တော်တို့ခြုံကြည့်တဲ့အခါမှာဒီကနေ့ကျွန်တော်တို့ယုံကြည်သူတဦးချင်းရဲ့ယုံကြည်ခြင်းတဦးချင်းကဖယားသခင်နဲ့အချိန်ယူခြင်းဖယားသခင်နဲ့မိခါရဖွဲ့ခြင်းအရာအလွန်ပဲအရေးကြီးတယ်ဆိုတာကိုကျွန်တော်နားလည်ရနောက်တစ်ခါမိသားစုရဲ့ဝတ်ပြုကိုးကွယ်ခြင်းမိသားစုရဲ့ယုံကြည်ခြင်းအရာဟာအရေးကြီးတယ်ဆိုတာကိုကျွန်တော်တို့နားလည်ရတယ်ကျွန်တော်တို့ရဲ့ယုံကြည်ခြင်းကတူဦးချင်းဖယားသခင်နဲ့အချိန်မယူတတ်ပဲနဲ့တူဦးချင်းရဲ့ယုံကြည်ခြင်းအရာမှာအားနေနေပြီးတော့မိသားစုထဲမှာလည်းကျွန်တော်တို့ရဲ့ယုံကြည်ခြင်းဟာမိသားရအဖွဲ့ချင်းအားနေနေတယ်ဆိုရင်အဲ့ဒီယုံကြည်သူတယောက်ဟာဘိမှန်တော်ရဲကိုလာပြီးတော့အခြားသောယုံကြည်သူတွေနဲ့လာပြီးတော့ဝုပြုကိုယ်ပဲချင်းမှလာပါတဲ့အခါမှာယုံကြည်ခြင်းအားနေပြီးတော့လာပါဝင်ရင်အဲ့ဒီအတင်းတော်ဟာဘာဖြစ်လာမလဲတော့ဦးချင်းဟာယုံကြည်ခြင်းအရာမှာအားကြီးပြီးတော့မိသားစုတည်တဲ့ယုံကြည်ခြင်းထဲမှာအားရှိပြီးတော့မေတ္တာရပွက်ခြင်းမှာအားရှိပြီးတော့ကိုယ့်ရဲ့အသင်းတော်ထဲမှာကိုယ့်ရဲ့ဘိမှန်တော်လုပ်ငန်းထဲမှာလာပြီးတော့ပါဝင်တဲ့အခါမှာဒီအသင်းတော်ဟာဘယ်လောက်ကြီးလူချလာမလဲဆိုတာကိုကျွန်တော်တို့စဉ်းစားကြည့်ရင်နားလည်နိုင်ပါလေ။ဒါကြောင့်ဒီကနေ့တန်ရှင်တော်ဝိညာဉ်တော်ရဲ့ဘိမှန်တော်ဖြစ်ခြင်းအရာကိုသိရှိနားလည်ပြီးတော့တူဦးချင်းဘုရားသခင်နဲ့မေတ္တာရပွက်ခြင်းတူဦးချင်းဘုရားသခင်နဲ့အရေးချိန်ယူခြင်းအရာဟာကျွန်တော်တို့အတွက်မရှိမဖြစ်တကယ်ပဲအရေးကြီးတဲ့အရာဖြစ်တယ်။ဒီအချိန်ကာလမှာအိမ်မာနေပြီးတော့ဘုရားနဲ့အချိန်ယူဖို့ဘုရားသခင်ဟာပြင်ဆင်ပေးနေတယ်ဆိုတာကိုကျွန်တော်တို့နားလည်ဖို့ဘုရားကျေးဇူးချီးမွမ်းဖို့ဖြစ်ပါတယ်။တန်ရှင်တော်ဝိညာဉ်တော်အကြောင်းကိုကျွန်တော်တို့ဆက်လက်ပြီးတော့ဆင်ခြင်ဖို့ဖြစ်ပါတယ်နောက်ဆုံးအပိုင်းအနေနဲ့ပြောင်းလဲစေသောထမြောက်ခြင်းတကူတော်ကိုပြည့်ပြည့်တော့ဆင်ခြင်ကြရအောင်တခေယေရှုခရစ်တော်ရဲ့အသေးခံခြင်းရှင်ပြန်ထမြောက်ခြင်းဘိမှန်တော်အဟောင်းကနေခရစ်တော်ရဲ့ကိုဒီဟုသောဘိမှန်တော်အသက်ကိုပြောင်းလဲပြီးတဲ့အခါမှာကျွန်တော်တို့တဦးချင်းစီရဲ့ခရိယာအသက်တာကိုလည်းပြောင်းလဲစေတယ်ဖိလိပ္ပိဩဝါဒစာအခန်းကြီး3အငယ်37မှာရှင်ပေါလုရဲ့ခံယူချက်ရှင်ပေါလုရဲ့ဆန္ဒကိုကျွန်တော်တို့သိရတယ်အဲ့ဒီမှာဘာပြောထားသလဲခရစ်တော်ရဲ့ထမြောက်ခြင်းတကူကိုတည်ကြွခြင်းအလို့ငါခတ်သိမ်းသောအရာကိုမစင်ခဲ့တော့ငါထင်မှန်းလို့ပြောပါဘူးသခင်ယေရှုခရစ်တော်ရဲ့ထမြောက်ခြင်းတကူကိုမှမရရင်သူ့မှာရှိနေတဲ့အရာတွေအားလုံးဟာမစင်နဲ့တူတယ်လို့ပြောပါဒါကြောင့်ထမြောက်ခြင်းတကူအရေးကြီးတဲ့အကြောင်းထမြောက်ခြင်းတကူဆိုတာဘာလဲရှင်ယောဟန်ခရစ်ဝင်ကျမ်းအခန်းကြီး16အငယ်9ကနေ23ကိုကြည့်တဲ့အခါမှာသခင်ယေရှုခရစ်တော်ကငါအဖစီသွားရမယ်ငါမတော်ရင်ဥပ္ပစ္စေစရာ
င်းတို့စီရောက်မလာနိုင်ဘူးလို့ပြောပါတယ်ဥပိ္ပစေဆရာဆိုတာတန်ရှင်တော်ဝိညာဉ်တော်ကိုပေါ်ပြနေတာဖြစ်တယ်ဒါကြောင့်ခရိယံအတ္တာမှာတန်ရှင်တော်ဝိညာဉ်တော်တကိုးကိုမရဘဲနဲ့ခရိယံလုပ်နေတာဟာအချိနီပဲဆိုတဲ့အသိပ္ပေကိုကျွန်တော်တို့နားလည်ရတယ်တမန်တော်ဝိတုအခန်းကြီး7အငယ်5မှာခင်ယေရှုခရစ်တော်တပည့်တော်တို့ကိုပြောတယ်ယေရုရှလင်မြို့ကနေမထွက်ဘဲနဲ့အဖစီကရမယ်ဂတိတော်ကိုမျှော်လင့်တဲ့အနေစောင့်နေကြလို့ပြောပါတယ်တနည်းအားဖြင့်တန်ရှင်တော်ဝိညာဉ်တော်မရသေးဘူးဆိုရင်ထွက်မလာနဲ့ဆိုတဲ့အသေးပဲတန်ရှင်တော်ဝိညာဉ်တော်မရဘဲနဲ့ခရိယာမလုပ်နဲ့တန်ရှင်တော်ဝိညာဉ်တော်မရဘဲနဲ့သာသနာအသင်းတော်လုပ်ငန်းမှာလာမပါနဲ့ဆိုတဲ့အသေးပဲဖြစ်ပါတယ်တန်ရှင်တော်ဝိညာဉ်တော်ရမှပဲတကိုးကိုရမှပဲငါရဲ့တက်တယ်ဖြစ်မယ်လို့တမန်တော်ဝတ္ထုအခန်းကြီး7အငယ်10မှာကျွန်တော်တို့ရှင်းရှင်းလေးပေါ်ပြထားပါတယ်ချစ်တော်ညီကောင်မများဒီကနေ့သခင်ယေရှုခရစ်တော်ရဲ့ထမြောက်ခြင်းတကူတန်ရှင်တော်ဝိညာဉ်တော်ဟာကျွန်တော်တို့ခရိယန်အတ္တအတွက်မရှိမဖြစ်တကယ်ကိုလိုအပ်တဲ့အရာဖြစ်တယ်ရောမဩဝါဒစာအခန်းကြီး7အငယ်9မှာခရစ်တော်ရဲ့ဝိညာဉ်ကိုမရတော့သူဟာခရစ်တော်နဲ့မဆိုင်လို့ပြောပါဒီကနေ့ဘုရားသခင်ရဲ့အသင်းတော်ကိုတည်ဆောက်ဖို့ဘုရားသခင်ရဲ့နိုင်ငံတော်ကိုတည်ဆောက်ဖို့တန်ရှင်တော်ဝိညာဉ်တော်ထမြောက်ခြင်းတကူတကယ်ပဲအရေးကြီးပါတယ်ဒီထမြောက်ခြင်းတကူကိုကျွန်တော်တို့ရလာတဲ့အခါမှာကျွန်တော်တို့ဟာဖယားမျက်မှောက်တော်မှာရှိနေတယ်ဖယားသခင်နဲ့အတူရှိနေတယ်ဖယားသခင်ရဲ့အလိုတော်ကိုကျွန်တော်တို့ဆောင်းပြီးတော့ဖယားနဲ့ကျွန်တော်တို့တွားနေတယ်ဆိုတာကိုကျွန်တော်တို့ကိုသိစေတယ်အဲ့ဒီလိုအတိတရားရလာတဲ့အခါမှာဖယားသခင်ရဲ့အကွဲကာမစခြင်းဖယားသခင်စီကလုံခြုံတဲ့ယုံကြည်ခြင်းကိုကျွန်တော်တို့ရပြီးတော့ပျော်ရွှင်ခြင်းညင်သက်ခြင်းဝမ်းမြောက်ခြင်းဝိညာဉ်အသီးကျွန်တော်တို့သိလို့ရတယ်ဒါဝိညာဉ်တော်ရခြင်းမရခြင်းရဲ့ဝါချချက်တန်ရှင်တော်ဝိညာဉ်တော်တကိုးကိုရတဲ့အခါမှာခက်ခဲသောအချိန်မှသင်ကျွန်တော်တို့ကချီးမွမ်းခြင်းအရာကိုပြုတ်နိုင်မှာဖြစ်ပါလေ။ဒါကြောင့်နိကုံးချုပ်အနေနဲ့တိကောအခန်းကြီး15အငယ်14စက္ကွန်ကနေ19မှာဘာပေါ်ပြတယ်လဲ။ခရစ်တော်တည်ခြင်းကနေမထမြောက်ဘူးဆိုရင်ကျွန်တော်ရဲ့ဟောပြောခြင်းကျွန်တော်ရဲ့ယုံကြည်ခြင်းဟာအကျိုးမရှိဘူးလို့ပြောပါဘူး။မမှန်တော့တသက်ခံတော်သူတွေဖြစ်လာမယ်လို့ပြောပါဘူး။ဒုစရိုက်အပြစ်အောက်မှာပဲရှိနေဦးမယ်လို့ပြောပါဘူး။ခရစ်တော်တည်ခြင်းကနေမထမြောက်ဘူးဆိုရင်ကျွန်တော်တို့ဟာမျောလင့်ခြင်းနဲ့ပတ်သက်ပြီးတော့အခြားသောသူများတွေချက်စီးရဲသောသူများဖြစ်တယ်လို့ပြောပြပါဘူး။ဒါကြောင့်ဒီအရာကိုကျွန်တော်တို့ဆက်ပြီးတော့စဉ်းစားတဲ့အခါမှာသခင်ယေရှုခရစ်တော်ရဲ့ထမြောက်ခြင်းတကူကိုကျွန်တော်တို့ကမရဘူးဆိုရင်ကျွန်တော်တို့ဟောနေတာကျွန်တော်တို့ယုံကြည်နေတာဟာအကျိုးမရှိဘူးဆိုတဲ့အသိပ္ပေနားလည်ရတယ်ခရစ်တော်ရဲ့ထမြောက်ခြင်းတကူတန်ရှင်တော်ဝိညာဉ်တော်တကူမရဘူးဆိုရင်ကျွန်တော်တို့တက်တည်ခနေတာဟာမမှန်တက်တည်ဖြစ်သွားမယ်ကျွန်တော်တို့ဟာဒုစရအဖြစ်အောက်ထဲမှာပဲရှိနေသေးတဲ့သူတွေလို့ကျွန်တော်နားလည်ရမယ်
ယုံကြည်ပြီးတော့ခရစ်တော်နဲ့အိပ်ပျော်သွားတဲ့သူတွေဟာလည်းဆုံးရှုံးခြင်းသို့ရောက်တော်သူတွေဖြစ်သွားမယ်တကူကိုမရဘူးဆိုရင်အခြားသောသူများတွေထက်စည်ရဲသောသူတွေဖြစ်မယ်လို့အဲ့ဒီလိုပဲကျွန်တော်တို့နားလည်ရတယ်ဒါကြောင့်ဒီကနေ့ဘုရားဘုန်းတော်ထင်ရှားဖို့မြည်ကြီးစွန်းတိုင်အောင်ဘုရားသခင်ရဲ့အသက်တည်ခံကောင်းတွေဖြစ်ဖို့အတွက်ဘုရားသခင်ရဲ့နိုင်ငံတော်ကိုအကောင်းဆုံးတည်ဆောက်နိုင်တဲ့သူတွေဖြစ်ဖို့အတွက်တန်ရှင်တော်ဝိညာဉ်တော်ဟာမရှိမဖြစ်လိုအပ်တဲ့အရာဖြစ်တယ်ယေရုရှလင်မြို့ကနေမထွက်ဘဲနဲ့ငှက်လင့်တော်ဆောင်နေကြလို့ပြောတဲ့အတိုင်းပဲဒီကနေ့နိုင်ငံတော်အစိုးရကနေပြီးတော့ကိုရှိရဲ့မြို့ကနေမထွက်ဖို့ညွန်ချနေတဲ့အချိန်ကိုရဲ့အိမ်မှာပဲနေပြီးတော့အနာရောဂါကနေလွတ်မြောက်ဖို့အတွက်နေဖို့သွန်အားပေးနေတဲ့အခါမှာကိုရဲ့အိမ်မှာအကျိုးရှိရှိတန်ရှင်တော်ဝိညာဉ်တော်တကိုးကိုရအောင်ဖခင်နဲ့အချိန်ယူကြစို့မိသားစုများအတူတူမေတ္တာရပွဲပြီးတော့မိသားစုများအားလုံးဒီလေတန်ရှင်တော်ဝိညာဉ်တော်တကိုးရပြီးတော့ဒီတောင်ကိုကြော်ပြီးတဲ့အခါမှာအသင်းတော်ဗိမာန်တော်ကိုလာပြီးတော့ပြန်လည်ပြီးတော့လာပါဝင်လာတဲ့အခါမှာဝိညာဉ်တကိုးပြဝစွာနဲ့ဘုရားတခင်ရဲ့နိုင်ငံတော်တွေကိုတည်ဆောက်ခြင်းမှာပါဝင်နိုင်တဲ့သူတွေအတုံးတော်ခံနိုင်တဲ့သူတွေဘုရားတခင်ရဲ့ဘုန်းတော်ကိုချင်ရှားစေတဲ့သူတွေတက်တဲ့ခံကောင်းတွေဖြစ်ဖို့ပြင်ဆင်ကြဆုံးဘုရားရဲ့ခြေဆူးတော်ကိုပြည့်ဝစုံလင်စွာရရှိခံစားမဲ့အချိန်နာရီတွေဖြစ်ဖို့စိတ်နှလုံးပြင်ဆင်ကြဆုံးလို့ကောင်းအားပေးရင်လည်းညီကုန်းချုပ်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ်ဆုတောင်းရအောင်အသက်ရှင်တော်မူသောကောင်းကင်ဘုရင်ဖခင်နေ့ရက်ချိန်နာရီအတွက်ကိုရော့ကိုကျေးဇူးတင်ပါ၏ယနေ့ခေတ္တောကလကာယောဂာများကြီးစိုးနေတဲ့အချိန်ခါမှာယနေ့အထိတိုင်အောင်တက်ရှင်ရသောအခွင့်နဲ့သူဘုရားသခင်ရဲ့နှုတ်ကပတ်တော်များကိုဆင်ခြင်နှလုံးသွေးရတဲ့အတွက်ကြားနာရတဲ့အတွက်ကိုရော့ကိုကျေးဇူးတင်ပါ၏ကျွန်တော်တို့ရဲ့မပြည့်မစုံခြင်းအရာများကိုလည်းခွင့်လွှတ်တဲ့ကျွန်တော်တို့အားလုံးရဲ့အဆုတောင်းခြင်းကိုဖခင်လက်ခံရက်ကောင်းချီးပေးသနာတော်မူပါ။ကောင်းကင်ဘုရင်ဖခင်ယနေ့ဖခင်ရဲ့နည်းနည်းတော်နှုတ်ကပတ်တော်ကိုဆင်ခြင်နေကြသောသူများအားလုံးကိုကောင်းချီးပေးပါ။ခရစ်တော်ဖခင်ရဲ့ရှင်ပြန်ထမြောက်ခြင်းတကူကိုရပြီးတော့တန်ရှင်တော်ဝိညာဉ်တော်တကူကိုရပြီးတော့ကြောင်းလေသောအတ္တတန်နဲ့အတူအတိတ်တော့အတ္တမှာခြင်းနေပြီးတော့ဘုရားသခင်ရဲ့အတိတ်တော့နိုင်ငံတော်ကျေပြန့်စေဖို့အလို့ငါဆက်လက်၍အတုံးတော်ခံနိုင်ကြတော်သူများမိမိတို့ခံစားရရှိသောကောင်းချီးမင်္ဂလာဝိညာဉ်စုရှေစုများနဲ့အတူမိမိတို့ကြာရခန္ဓာမှာအတုံးတော်ခံနိုင်တော်သူများစက္ကန့်နိုင်ကြတော်သူများဒီနေ့ကကြောကအချရောက်နေတဲ့အခါမှာရှိတဲ့နေရာမှာဘုရားတခင်ရဲ့အလိုတော်ကိုဝန်ခံတဲ့ဒုက္ခရောက်နေသောသူများကိုကိုညီမဆခြင်းအရာအငယ်ဆုံးသောသူများကိုကိုညီမဆခြင်းအရာမှာပါဝင်နိုင်သောသူများဖြစ်စေဖို့ရောက်ရှိတဲ့ကိုဘုရားကောင်းချီးပေးပါဒီနေ့ဤကယောကချောင်းဝါနေကိုဆွေးလက်ရှိနေသောသူများကိုလည်းနှစ်သိမ့်ခြင်းပေးပါယုံကြည်ခြင်းပေးသနာတော်မူပါမိမိရဲ့ဘဝတသက်တာကိုအကောင်းဆုံးလျှောက်လှမ်းတဲ့သူများဖြစ်စေဖို့
မဆက်ကနာလိုမူပါယောဂဝေဒနာခံစားနေရသောသူများကိုလည်းအများဆုံးဖြောက်ခင်းချမ်းသာရခြင်းအခွင့်ကိုဝေဒနာလိုမူပါဘုရားသခင်ထာမအောဘောရာဖြောက်ခင်းချမ်းသာခြင်းအခွင့်ကိုရရှိစေဖို့ခရစ်တော်ဘုရားရဲ့တန်ချက်တော်များအပြင်ဖြောက်ခင်းချမ်းသာရသောအခွင့်ဂတိတော်ဒီယနေ့ယောဂခံစားနေရသောသူများရောက်စေတဲ့ရဲ့အသက်တာမှာတက်ရောက်စေဖို့ဘုရားမဆော့ကောင်းချီးပေးပါ။ဤအနာယောဂများကယောဂကိုနိုင်နင်းနေကြသောနိုင်ငံအသီးသီးမှခေါင်းဆောင်များအဖွဲ့အစည်းလူမှုရေးအဖွဲ့အစည်းအသီးသီးမှခေါင်းဆောင်များပါဝင်ဆက်ကပ်လက်ရှိနေကြသောသူများအသီးတော်အသီးသီးခေါင်းဆောင်များယုံကြည်သူမိသားစုတင်တို့တင်သားများအားလုံးပေါ်မှာဘုရားဆက်လက်၍ကောင်းချီးပေးတဲ့ဤကယောဂါကိုအောင်မြင်စွာဖြင့်သွန်လှန်ဖေရှားနိုင်နေနိုင်ကြသောသူများဖြစ်စေဖို့မဆာသနာတော်မူပါလူအပ်နေသောညာပညာများကိုလည်းဘုရားမဆာကောင်းချီးပေးသနာတော်မူပါဘုရားလက်တော်ထဲမှာဆက်ကပ်ဆုတောင်းပါတယ်ဒီနေ့ကျွန်တော်တက်ဆက်လက်ရှိသောယုံကြည်သူသားသမီးများယနေ့ရောက်ဝဲမှာရှိနေကြသောသူများရန်ကုန်မြို့မှာရှိနေကြသောသူများနေမြို့တီးတီးမှာရှိနေကြသောသူများနိုင်ငံရခြားတီးတီးမှာရောက်ရှိနေကြသောသူများအားလုံးကိုဖျားကောင်းချီးပေးပါဘုရားသခင်နဲ့အတူလုံခြုံစွာဖြင့်နေနေရသောအခွင့်ရှင်းမွားလျက်ဝမ်းမြောက်ပျော်ရွှင်စွာဖြင့်မျက်မှောက်တော်မှာဘုရားသခင်နဲ့အတူတွားလာလှူရှားနေကြသောသူများဖြစ်စေဖို့မသာသနာတော်မူပါကျွန်တော်တို့ရဲ့ဆုတောင်းခြင်းမပြည့်မစုံပါအရာခတ်သိမ်းကိုပြည့်စုံစေတော်မူသောကယ်တင်ပါရှင်ခေရှုခရစ်တော်၏နာမ၌ယုတည်လဲမြတ်စွာဘုရားဆုတောင်းဆက်ကအနန္တကြပါလေဖခင်တခင်အာမင ေလံဘာရှင်ကေရှုခရစ်တော်၏ကျေးဇူးတော်ဖပားပြိမေတ္တာတော်နှင့်တန်ရှင်တော်ဝိညာဉ်တော်၏မေတ္တာရဖို့ခြင်းညင်သက်ခြင်းဝါမြောက်ခြင်းအောင်းမြင်ခြင်းချမ်းသာခြင်းအလုံးစုံတို့သည်ဒီနေ့ဖျားရှင်နှုတ်ကပတ်တော်ကိုကြားနာလျက်ရှင်နေကြသောယုံကြည်သူသားသမီးချင်းငယ်ကျွန်တော်တို့မှအရောက်စီတဲ့ပေါ်နာတော်၎င်းယန္ဒီရဝေတီတီမှရှင်နေကြသောသူများအားလုံးပေါ်မှာကျေးဇူးလုံးစုံတို့သည်ယခုမှစ၍ကာလစဉ်ဆက်တဲ့ရွေတည်ရှိတည်နေပါစေတော့အာမင်